ဆောဟီဘရူးနည်းမြန်မာအလားပင်ဤပညာများနားလည်လည်နားလည်ကြောင်းပြကြစို့လက်ကိတွေလားပင်သဏ္ဍန်ကြောင်းမှာဆမလက်ကိတွေနှင့်ဆမချုံမလင်းတို့သည်ဟီဘရူးသင်တန်းသူများအားအလားပင်ဤပညာများကိုလွယ်ကူသောနည်းဖြင့်သင်ကြားပေးသည်နားလည်ပါကနားလည်ကြောင်းပြကြခြင်းကိုပြောဆရာကောင်း I know.အနိယုတေယအနိယုတေယအနိယုတေယမြမတန်ရွတ်မှာအနိယုတေယဖြစ်သည်အနတ်မှာငါနားလဲပါတယ်ငါနားလဲပါတယ်ငါနားလဲပါတယ်ဖြစ်သည် Every moment has a minute happy and space Sunday December 2020 Thursday 10:34 PM လက်ကေတွေ Beauty School and Salon Address 15 First Road Jakarta Road ကြောင်မြောင်းတောင်ဝင်းရန်ကုန်မြန်မာ Phone 0997883685 Another phone number 0996468847 Thanks လက်ကေတွေလာပြဝင်တဲ့နန်းကြောင်အမှတ်195ပထမတဲ့ Jakarta Landကြောင်မြောင်းတောင်မွေရန်ကုန်မြို့နိုင်ငံကြောင်မြောင်းစင်းမတန်ရှိဖုန်းနံပါတ်က3999883695နောက်တစ်လုံးက3999464688ထာဝရမိနစ်တိုင်းစက္ကန့်တိုင်းပြောင်းရွှင်ကြပါကျေးဇူးများကျေးဇူးတင်